အားလုံးပဲမင်္ဂလာပါဒီနေ့တကူလာဇန်တရနေ့မှာမိတ်ဆွေတို့ကျွန်တော်မျှဝေပေးခြင်းတဲ့ခေါင်းစဉ်တွေကတော့ကျင့်ဝတ်ဆိုတဲ့ခေါင်းစဉ်တွေပါပဲကျင့်ဝတ်ဆိုတာစောင့်ထိန်အပ်တဲ့အရာလို့အဓိပ္ပာယ်ရပါတယ်တချို့ကျင့်ဝတ်တွေကလိုက်နာစောင့်ထိန်မှုမရှိရင်အပြစ်ပေးအရေးလို့ရတယ်လို့တချို့ကျင့်ဝတ်တွေကကြတော့လိုက်နာစောင့်ထိန်မှုမရှိပေမဲ့လို့အပြစ်ပေးအရေးလို့မရပါဘူးဒါပေမဲ့ကျင့်ဝတ်ဆိုတာမျိုးကအပြစ်ပေးအရေးလို့ရပြီဖြစ်စေအပြစ်ပေးအရေးလို့မရပြီဖြစ်စေအသိဉာဏ်ရှိတဲ့လူတစ်ယောက်အနေနဲ့ဆိုရင်လိုက်နာစောင့်ထိန်တဲ့ဆိုတာကိုနားလည်ထားဖို့တော့လိုပါတယ်တချို့ကြတော့ကျင့်ဝတ်ကကျင့်ဝတ် personal right က personal right ဆိုပြီးတော့ပြောကြတယ်ဝမ်းနေစရာရှိတဲ့သူကသူ့ဘာသာသူဝမ်းနေမယ်ငုံမယ်ပျော်စရာရှိတဲ့သူကလည်းသူ့ဘာသာသူပျော်စရာရှိတာပျော်မယ်ရှိမယ်လူတစ်ယောက်ချင်းစီမှာကိုယ်ပိုင်အခွင့်အရေးရှိတယ်လို့ဆိုကြတယ်မှန်ပါတယ်လူတိုင်းမှာကိုယ်ပိုင်ခံစားချက်ကိုယ်ပိုင်အခွင့်အရေးရှိတာအမှန်ပါပဲဒါပေမဲ့ကိုယ့်ရဲ့ကိုယ်ပိုင်ခံစားချက်ကိုယ်ပိုင်လွတ်လပ်ခွင့်တွေကတစ်ဖက်လူကိုမထိခိုက်ဘူးတော့အရေးကြီးပါတယ်လူတစ်ယောက်ရဲ့ကိုယ်ပိုင်လွတ်လပ်ခွင့်ဖြစ်တဲ့ personal right တွေဟာလူတစ်စုရဲ့ကိုယ်ပိုင်လွတ်လပ်ခွင့်နဲ့ရှင်လိုက်ရင်ဒေသတစ်ခုလူမျိုးတစ်မျိုးရဲ့ကိုယ်ပိုင်လွတ်လပ်ခွင့်နဲ့ရှင်လိုက်ရင်တော့ဘာမှအရေးမကြီးတော့ပါဘူးကိုယ့်ရဲ့ကိုယ်ပိုင်အခွင့်အရေးကလူအများကိုထိခိုက်စေတယ်ဆိုရင်မလုပ်သင့်ဘူးစင်ကျင်သင့်တယ်ဆိုတာကိုတော့သိဖို့လိုပါတယ်ကျင့်ဝတ်ကိုနားလည်တဲ့သူတွေကသူတို့ရဲ့ကိုယ်ပိုင်ခံစားချက်ကိုယ်ပိုင်အခွင့်အရေးတွေကိုသုံးချင်တယ်လို့မသုံးကြတော့ဘေးအိမ်မှာနာရေးဖြစ်နေချိန်မှာကိုယ့်အိမ်မှာလူသိရှင်များပျော်ရွှင်တာမျိုးမလုပ်ဘူးငိုကြွေးနေတဲ့သူတွေအရှိမရည်စရာအပြုမှုတွေကိုလုပ်မနေဘူးလူအများရှိတဲ့ public area မှာစလိတ်တော့တာမျိုးမလုပ်ဘူးကိုယ့်ရဲ့အမိုက်အညစ်အကြေးတွေကိုလက်လွတ်စပယ်မစွန့်ပစ်ဘူးအနိုင်ဆုံးအစည်းအဝေးခန်းထဲမှာအစည်းအဝေးလုပ်တဲ့ချိန်မှာပုံမပြောဆိုလိုချင်တာကကျင့်ဝတ်ကိုနားလည်တဲ့သူတွေဟာကိုယ့်ရဲ့ကိုယ်ပိုင်ခံစားချက်တွေကိုယ်ပိုင်အခွင့်အရေးတွေကိုဆုံးရှုံးခံလိုက်ရမယ်လို့ပြောချင်တာမဟုတ်ပါဘူးတစ်ဖက်လူတွေရဲ့ခံစားချက်တွေမထိခိုက်အောင်စင်ကျင်ပြုမှုလေး